ဒီကာလမှာဝမ်ပြဝမ်လျှော်ယောဂါကိုခန်းစားရတတ်ပါတယ်ဝမ်ပြဝမ်လျှော်ဖြစ်နေပြီဆိုရင်ခန်းစားရနိုင်တဲ့လက္ခဏာတွေကတော့ဝမ်နဲ့တွေးပါခြင်းဝမ်ရည်တွားခြင်းရေတက်ခန်းချောက်ခြင်းနဲ့မိုးဝေခြင်းတို့ဖြစ်ပါတယ်ချင်းပြည်နယ်ပလောက်ဝမြို့နယ်တိုင်းဒေသမှာအခြေခံစားတောက်ကုန်စည်းနှုန်းတွေအဆမတန်မြင့်တက်နေတယ်လို့ဒေသခံတွေကသိရပါတယ်လမ်းမဆက်သွေးခက်ခဲမှုနဲ့နိုင်ငံရေးအခ
ဆက်သွယ်ရေးကအရန်ခက်ခဲတယ်။ကုန်ပစ္စည်းတင်သွင်းရတာလည်းမလွယ်ကူဘူး။အဲဒါကြောင့်မိုးတွင်စားတောက်ကုန်တွေပြက်လက်သလိုကုန်စည်နှုန်းတွေကလည်းအဆမတန်မြင့်တက်သွားတာဖြစ်တယ်လို့ဒိုင်းဒေသခံတို့က The Nation Voice ကိုပြောပါတယ်။ဒိုင်းဒေသမှာအခြေခံစားတောက်ကုန်တွေကိုအရင်ကရခိုင်ပြည်နယ်ဘက်ကနေဝယ်ယူတင်သွင်းပေမဲ့လက်ရှိရခိုင်ပြည်နယ်တိုက်ပွဲအခြေအနေတွေကြောင့်မကွေစော်စတဲ့မြို့နယ်တွေကဝယ်ယူတင်သွင်းနေရတယ်လို့သိရပါတယ်။အရင်နှစ်တွေကရခိုင်မြောက်ဦးမင်းပြဘက်ကရေလန်းကုန်းလမ်းနဲ့အလွယ်တကူဝယ်ယူတင်သွင်းလို့ရတယ်။အခုရခိုင်တိုက်ပွဲအခြေအနေတွေကြောင့်ရခိုင်မှာလည်းကုန်ပစ္စည်းတွေပြက်လက်နေတယ်။အဲ့ဒီအတွက်မင်းတပ်ကနေတဆင့်မကွေစော်ဘက်ကကုန်ပစ္စည်းတွေကိုပဲအဓိကတင်သွင်းနေရတယ်လို့ဒိုင်းဒေသကကုန်တူက The Nation Voice ကိုပြောပါတယ်။အဲ့ဒီမကွေနဲ့စော်မြို့တို့ကကုန်ပစ္စည်းတွေဒိုင်းဒေသကိုရောက်ရှိလာနိုင်မှုလမ်းပန်းဆက်သွယ်ရေးခက်ခဲလို့လမ်းခွီးကြန့်ကြတာကုန်ကား၅စိတ်တွေမြင့်တက်တာတွေကြောင့်ဒေတာတွင်းကုန်စည်နှုန်းတွေမြင့်တက်ရခြင်းဖြစ်တယ်လို့သိရပါတယ်ကျွန်တော်တို့ကမကွေစောဘက်ကနေပစ္စည်းတင်သွင်းမယ်ဆိုရင်ကား၅စိတ်ပေးရတယ်လမ်းအခြေအနေကလုံးဝမကောင်းတော့ဘယ်သူမှမလိုက်ချင်ကြဘူးအဲ့ဒါကြောင့်ဈေးပိုပေးရတယ်ခရီးကြတဲ့အတွက်လောက်ခပိုပေးရတယ်ကျွန်တော်တို့လည်းကုန်ကားစိတ်တွေတွက်ပြီးပြန်ရောင်းတဲ့အခါဈေးက၃ဆလောက်ဈေးတင်မှအဆင်ပြေတော့တယ်အဲ့ဒီအတွက်ဒိုင်းဒေသမှာကုန်စည်နှုန်းတွေမြင့်တက်သွားတာပါလို့ဒိုင်းဒေသကကုန်သည်တူကဆိုပါတယ်ဒိုင်းဒေသမှာအခြေခံစားသောက်ကုန်စည်နှုန်းတွေဟာစံတအိတ်သိန်းကျပ်ဘစ်ကစ်အထုပ်သေးတစ်ထုပ်ကို1000ကျပ်ဓာတ်ဆီတစ်ကားလန်9000ကျပ်ကော်ဖီတစ်ခွက်1200ကျပ်အိုင်အိုဒင်းစားတစ်ထုပ်2500ကျပ်ဆက်သောင်းစီတစ်ခုကို2000ကျပ်နဲ့ဂလူးကို့စ်ဒေသအခေါ်ပလင်ကြီးတစ်လုံး5000ကျပ်အထိမြင့်တက်နေတယ်လို့သိရပါတယ်ရှင်